ပါခင်ဗျာ Chess နာဦး Channel လေးရောကြိုဆိုပါရစေဒီနေ့မှာတော့ CCC Rabbit Tournament 27 Round 9 Top Games League ကို review လုပ်သွားပါမယ်ပထမဆုံးပွဲအနေနဲ့ကတော့ဘုံသူရီမှာစားခဲ့တဲ့ Cube က655ရဲ့ Number က Dragon Warrior တို့တို့ကျွန်တော်နဲ့ပွဲကိုရွေးချယ်ထားပါတယ် C4 Knight of Six Knight C3 E6 G3ဒီနားမှာအစားကျွန်တော်တွေးမိရဖြူက E4 တက်လာမျိုးလောက်ပဲထည့်နေရပါအဲ့ခါကြလို့ရှင်လဲ D5 ကိုတက်ပြီးရဖွင့်ကောင်းမလားဒါမှမဟုတ် D6 တက်ပြီးရဒီဇိုင်းကောင်းမလားဆိုပြီးရကွက်ရွေးနေရပါဖြူက G3 တက်ပြီးရဖီယန်ခါတို့လောက်မဲ့လောက်လိုက်ပါတယ်အဲ့ခါကြတော့ D5 တက်တယ် Queen's Gambit D5 Stein Stein ကစားရပါပါ C D5 E D5D4 Caesars Bishop G2 အခုကတော့ယူဘက်ကကတ်တလန် Open ပုံစံမျိုးဖြစ်သွားပြီးတော့မြတ်ဘက်ကကြတော့ Caesar D5 ပုံအနေနဲ့ Light Square ဖီယင်ခတ်တို့ Bishop ကိုထောက်ထားတဲ့ Pawn Structure မျိုးဖြစ်သွားပါတယ် Bishop D6 Knight at 3 Castle side Castle side Rook E8 Rook E1Knight B7 Bishop F4 Qr အဲ့လိုမျိုးရွှေ့လာလိမ့်မယ်လို့မတွေးမိခဲ့ပါဘူး Knight Bishop နဲ့ Q Bishop ကိုစားလို့ရှင် G ပေါ်နဲ့ပြန်စားမယ် F5 မှာထပ်ပေါ်နှလုံးဖြည့်အောင်ထားမယ်ပြီးလို့ရှင်မြင်းကို D5 ကိုခုံပြီးကစားမယ်ဆိုပြီးတော့ရည်ရွယ်ထားပါဒီညမှာကျွန်တော်ကြာကြီးစဉ်းစားမိပါတယ်ဘာလို့လဲဆိုရင် Qr Bishop လဲပြီးွားလို့ရှင် F5 မှာထပ်ပေါ်နှလုံးဖြစ်သွားပြီးမယ်လို့ G5 ကပွင့်သွားမှာမဟုတ်လို့ပါအဲ့ခါကြလို့ရှင်ကင်းကို H1 ကိုပို့ပြီးရတဲ့ယထားကို G5 ရနေပြီးတော့ major piece တွေထပ်တာမျိုးတွေလုပ်နိုင်မယ်။အိန္ဒိယပြင်ကစားလို့ရှင်လက်အတွက်အခုကံလို့အဆင်ပြေပါမလားဆိုပြီးတော့တွေးနေရပါ။တကယ်လို့ G5 ပွင့်သွားခဲ့မယ်ဆိုလို့ရှင်ကင်းကိုဖယ်ပြီးတော့ယထားနဲ့ G5 ကိုကာမျိုးတွေလုပ်လို့ရမယ်။နောက်ပြီးတော့အပွဲမှာကျွန်တော်စဉ်းစားမိရချက်ချင်းတော့ G5 ကနေပြီးတော့တိုက်လို့မရသေးဘူးလို့တွေးမိပါတယ်။ဘာလို့လဲဆိုရှင်အဖုံးနဲ့ချင်းပြန်စားပြီးွားလို့ရှင်ရင်းခုန်ပြီးတော့ဖုံးကိုတိုက်တာမျိုးတွေလုပ်လို့ရမယ်ဖြူကအဲ့ဒီအကွက်တွေကိုကာဖို့အတွက်အကွက်နည်းနည်းလောက်ကုန်ပါပါအဲ့လိုနဲ့တွေးမိပြီးတော့ Bishop Takes Bishop ဆိုပြီးတော့စားတယ်အဲ့ခါကျတော့ G Takes F4 Knight F8 လောဆယ်မှာတော့မြင်းကိုဖယ်ပြီးတော့ Bishop လမ်းကြောင်းကိုပြန်ဖွင့်လာတယ်ပြီးလို့ရှင်မြင်းကိုမကြည့်ပါဘူးလုပ်ပြီးတော့ဒီဘက်ကွက်တွေကနေခေါ်လာမယ်ဆိုပြီးလှုပ်ထားပါတယ် Knight D5 ဖြူကခုနကပြောတဲ့သူ့ရဲ့ plan အတိုင်းပဲ D5 မှာမြင်းကိုကောက်ထိုင်ပါတယ်ဘုံနှလုံးရဲ့အကူအညီနဲ့ Knight G6 E3 Knight H4 Knight H4 ရွှေ့လိုက်တဲ့ယူရချက်ကတော့ဖြူ Bishop ကိုမောင်းလိုက်တာပါတကယ်လို့ဖြူ Bishop ကမပြေးဘဲနဲ့အစားခံမယ်ဆိုလို့ရှင်ကင်းရှိရကာဝယ်ထားတဲ့ minor piece တစ်လုံးဖြူဘက်မှာယော့သွားမှာပါနောက်ပြီးတော့ဒီ Bishop ကမြင်းနဲ့ချိန်ထားလို့ရေးမယ်ဆိုလို့ရှင်H1 ကိုနောက်ဆုတ်ခဲ့မယ်ဆိုလို့ရှင်ခုနကပြောရဲ plan ဖြစ်တဲ့ king ကို H1 ကိုဖယ်ပြီးတော့ယထားကို G5 ကိုပို့ရဲ plan ကလုံးလုံးမရတော့ဘူးလို့တွေးမိတယ်။တကယ်လို့ F1 ကိုနောက်ဆုတ်ခဲ့မယ်ဆိုလို့ရှင်လည်းအဲ့ဒီယထားကို G5 ကိုခေါ်မဲ့ plan ကချက်ချင်းအလုံးမဖြစ်တော့ဘူးဆိုတာတွေးမိပါတယ်။အားကြောင့်မလို့ခုလိုမျိုး knight H4 ဆိုပြီးတော့ရွှေ့လိုက်တာပါ။ Bishop F1 အပြူက F1 ကိုနောက်ဆုတ်တယ်။ Queen B6Queen B6 ရဲ့အကွက်ကိုရှေ့လှည့်ရဲဟာကျွန်တော်စဉ်းစားမိပါတယ်။ဒါနဲ့ Knight H4 အကွက်ကပိုကောင်းတယ်ထင်လို့အဲ့ဒီအကွက်ကိုအရင်ရွှေ့လိုက်တာပါ။လောဆယ်မှာ Queen B6 ရွှေ့ရတာကတော့ B2 ပုံကိုတိုက်လိုက်တယ်။ Queen C2 Bishop F5 Bishop ကို develop လုပ်ရင်းနဲ့ Queen ကိုတန်ပုံနဲ့ချိန်ထားပါတယ်။ Bishop D3 ဖြူက Bishop ချင်းလဲမလားဆိုပြီးတော့မေးရတယ်။ Bishop takes D3 Queen takes D3လဲပြပါတယ်။ဘာလို့လဲဆိုတော့ဖြူရဲ့ပုံတွေက dash square တွေမှာရှိနေပြီးတော့ light square bishop မရှိရလို့ရှင်ရဖြူရဲ့ light square တွေကတော်တော်ကြီးအားနေသွားမှာပါ။ knight d4 ဒီ knight d4 ရွှေ့ရဲ့ယူရချက်ကတော့ဖြူကမြင်းနဲ့စားပြီးတော့ queen နဲ့ပြန်စားလို့ရှင်နောက်လဲကြလို့ရှင် f3 တက်ပြီးတော့ပင်မိနေတဲ့မြင်းကိုစားမယ်ဆိုပြီးတော့လုံးပါပါ။ knight takes e4 d takes e4 queen takes e4ဖြူကခုနကပြောတဲ့ asset တက်ပြီးတော့ပင်မိနေတဲ့မြင်းကိုစားခံရမယ့်အကွက်ကိုမကြောက်ဘဲနဲ့ကွင်းနဲ့ကောက်စားပလိုက်ပါတယ်
ဒီနားမှာဘာဖြစ်လို့အဲ့လိုစားလိုက်တာလဲဆိုပြီးတော့တွေးမိရောဒီဘက်ကမြင်ရလဲလွတ်နေရသတိထားမိွားပါတယ် SS F5 ဒီဥစ္စာကတော့ဖြူရဲ့ယူရချက်ပါပဲနှက်ကဖြူမြင်းကိုပေါင်းနဲ့စားလို့ချင်း၊ကွင်းနဲ့မြင်းကိုပြန်စားမယ်သူစားကိုစားစားမယ်ဆိုပြီးတော့လှုပ်ထားအပါ Night Days F5 ဒီနားမှာပိုကောင်းတာကတော့ပေါင်းနဲ့အရင်စားကောင်းတယ်လို့ဆိုပါတယ်အဲ့ခါကြလို့ချင်းquint days h4 ပြန်စား e days d4 စားအဲ့လိုစားပြီးတော့ position က equal လောက်ဖြစ်နေမှာပြောပါတယ်ဒါပေမဲ့ပွဲမှာကျွန်တော်တွေးမိရဖြူကမြင်းကိုချက်ချင်းတမ်းမစားသေးဘဲနဲ့ပွန်းကိုစားလိုက်လို့ရှင် center မှာပွန်းကြီးနှစ်ကောင်းနဲ့နောက်လက်ကြောင်မှာ trap မိနေတဲ့မြင်းကို a c စားပြီးတော့ဖြူကရမ်းတာဝါမလားဆိုပြီးတော့တွေးမိရပါဒါပေမဲ့အနောက်ကဒီနေရာမှာ quint y ဆိုတဲ့တစ်ခွက်ရှိပါတယ်ရုပ်စာကိုတော့ပွဲကို analyze ပြန်လုပ်ရင်းနဲ့မှပြန်တွေ့အားပါပွဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ night days f5 ဆိုပြီးတော့ပွန်းကိုအရင်စားတယ် queen days f5 f days e5 rook d1 ဒီနေရာမှာ rook d1 မရွှေ့ဘဲနဲ့ဖြူက d days e5 စားတာကိုကောင်းတယ်ပြောပါတယ်အဲ့ခါကျရင်တကယ်လို့ queen days b2 လာစားရင် f4 တက်မယ်လောစဲဖြူဘက်မှာကင်းရှေ့ကလွတ်နေပြီမဲ့လို့ position က equal လောက်ပဲလို့ဆိုပါတယ်။ပွဲပြန်ကြည့်လိုက်မယ်ဆိုရင်တော့ဒီနေရာမှာဖြူက rook d1 ဆိုပြီးရွှေ့ထားတယ်။အဲ့ခါကျတော့ queen takes b2 ပွန်းတစ်လုံးအလကားစားလိုက်ရတယ်။ d5 ဒီနားမှာဖြူကအထက်မှာရွှေ့ပြီးပါတယ်။မြန်နေရွှေ့နေရကြောင်းလည်းပါပါတယ်။ blitz ကစားပွဲလိုမျိုးတကယ်ရွှေ့တဲ့ရွှေ့ခွက်မှာတော့ d takes e5Rook takes e5 စားပြင်ကစားပြီးတော့ position က equal နီးပါးဖြစ်နေမှာပြောပါတယ်ဘွဲမှာတော့ဖြူက d5 ဆိုပြီးအမြန်ကောက်ရွှေ့လိုက်တယ်အဲ့ခါကျတော့ rook f8 ဖြူကွင်းကို skew attack နဲ့တိုက်ခွင့်ရသွားတယ် f2 ဘွဲကိုလှမ်းချိန်ထားပါတယ် queen takes g3 ဒီနားမှာ rook f8 ရွှေ့ရဲ့အကွက်မှာကျွန်တော်ချိန် draw လေးယူလိုက်ပါတယ်ဘာလို့လဲဆိုလို့ရှိရင်ဖြူကွင်းကဒီကင်းကိုလာချက်လို့ရှိရင်ရောဘယ်လိုလုပ်မလဲဆိုပြီးတော့တွေးနေတဲ့အတွက်ကြောင့်မလို့ပါဒါပေမဲ့ပြန်စစ်ကြည့်ရောအာသိကြဖို့မကောင်းဘူးလို့ပြောပါတယ်တကယ်လို့အခုနေသားကွင်းကြီးစစ်ချက်ဆိုပြီးလာချက်ခံမယ်ဆိုရင်ကင်းကိတ်ချိတ်ဒါလေးပြေးလိုက်လို့ရမယ်ဖြူနေတဲ့ကဘုံကိုရှေ့တက်ပြီးတော့ဒီ F2 ကွက်ကနေချက်ချင်းတံပိုးနဲ့လာချက်တာမခံအောင်လုပ်မယ်ဆိုလို့ရှိရင်လည်းဘုံနေစားခံရပါလိမ့်မယ်တကယ်လို့ကင်းကိတ်ချွန်ပြေးမယ်ဆိုလို့ရှိရင်လည်းပွန်းကစားခံရမှာပါပဲ။ပွဲမှာတော့ဒီနားလောက်မှာဖြူက queen takes h3 ဆိုပြီးရွှေ့ရဲ။အဲ့ခါကျတော့ queen takes h2 check, king takes h1, c takes d5 ဒီနေရာမှာတော့အနက်က draw လေးတာဝါပါပြီ။ပုံ3ခေါင်လောက်ရဲ initiative ရဲ့ရတာရဲ။ queen g2, rook d8, rook e2, queen takes g2 check, king takes g2, rook f6,Rook e2, Rook d6, King f3, King f7, Rook b1, Rook hd7, Rook b4, a6, a4, d4. ဒီနားမှာကျွန်တော်စဉ်းစားမိရာဒီရထားနှလုံးစီရဲ့အတလုံးစီကိုလဲပြပြီးတော့ကစားမယ်လို့စဉ်းစားနေရပါ။အဲ့လိုရထားတစ်လုံးနဲ့စီဂျန်ခဲ့မယ်ဆိုလို့ရှင်ရအနက်အနေနဲ့အများကြီးတာဝါမှာပါ။ဘာလို့လဲဆိုလို့ရှင်အဲ့လိုမျိုးယထာရီအစုံလိုက်ရှိနေလို့ရှင်ရပုံးနေတာပဲလို့ဒီကြနိုင်ကြီးကနည်းနည်းလေးရှိနေပါတယ်။ညမှာ pure e days b4 ပြန်စားရတယ်။ rook takes d4 ဒီညမှာ e days d4 စားလဲရပါတယ်။ဒါနဲ့ခုနကပြောလိုမျိုးယထာချင်းလဲတင်တဲ့အတွက်ကြောင့်မလို့ယထာနဲ့စားလိုက်တယ်။ rook takes d4 e days d4 အဲ့တော့မှဒီယထာတစ်လုံးခြံခဲ့ပြီးတော့ပေါ်နဲ့ကောက်စားပါတယ် king e2 d3 check king d2 king f6 အဲ့လိုနဲ့ပွဲမှာဆက်ရွှေ့ကြပါတယ်ညလေးမှာပဲ checkmate ဖြစ်ပြီးတော့ပွဲပြီးသွားပါတယ်ဒီကွက်ကတကယ်ဆိုလို့ရှိရင်ဒီ meter game နေထားလောက်မှာဖြူက rook d1 မရွှေ့ဘဲနဲ့
ဒီ date e5 ဆိုလို့ရှင်တရေကြွားနိုင်တဲ့ပွဲတစ်ပွဲပါဒါပေမဲ့ list လိုမျိုးအမြန်ရွှေ့မိရတဲ့ကြောင့်မလို့နံပါတ်ကကံကောင်းပြီးနိုင်ပါပါဒီပွဲအနေနဲ့တော့ဘုတ်တူးမှာစားခဲ့တယ်ဖြူဘက်ကကိုကျော်ကြီးနဲ့နံပါတ်ကမျိုးဆွေတို့ပွဲကိုရွေးချယ်တာပါတယ် e4 c5 ဒီပွဲမှာတော့ e4 တက်တာကို c5 တက်ပြီးတုံ့ပြန်တဲ့ Sicilian defense ကိုတွေ့ရပါတယ် knight f3Knight c6 Bishop c4 ဖြူက d4 တက်တဲ့ Open Sicilian ကိုမရွေးဘဲနဲ့ Bishop c4 ထုတ်ထားတဲ့ကစားကွက်ကိုရွေးရတယ်ပြောရမယ်ဆိုလို့ရှိရင်ဒီဥစ္စာ e4 e5 Open တွေမှာတွေ့ရတဲ့ Italian game ပုံစံမျိုးကစားတာပါ Sicilian ကိုတုံ့ပြန်တဲ့နေရာမှာတော့လည်းဒီထူးဆန်းမှုကောင်းပါတယ် e6 e5 ဒီကွက်ကတော့မကောင်းပါဘူးထပ်ပြီးသားပုံကိုနောက်တစ်ခေါက်တက်လိုက်လို့ဖြစ်သွားပါတယ်။ဒီနေရာမှာရိုးရှင်းနဲ့ကာစလင်းလုပ်ပြီးတော့ development ကိုပြီးအောင်လုပ်လိုက်မယ်ဆိုလို့ရှင် position က equal ဖြစ်နေမှာပါ။ဘွဲမှာတော့ဖြူက e5 တက်ထားတယ်။အဲ့ခါကျတော့ d5 အနက်က d5 တက်ပြီးတော့ center e ကို control ကောက်လုပ်ပါတယ်။ e takes d6 ဖြတ်စားတယ်။ bishop takes d6 အနက်ကစားပြီးတော့ develop လုပ်တယ်cos against side knight assist အနက်ကလောဆိုင်မှာတော့ development မှာတာရပါတယ် center ကိုဘေးရနေထိန်းထားတဲ့ c5 ကပွန်ရှိလို့ minor piece 3တော့ကိုလည်းထွက်ထားပြီးသားအကောင်ထုတ်ပြီးသားဖြစ်နေရတဲ့ကြောင့်မလို့ပါ d4 c6 d4 bishop d5 ဒီနေရာလေးမှာဖြူအားထပ်မရွှေ့ပြီးပါတယ်ကွန်ပျူတာကတော့ရွှေ့မှရွှေ့C3 တက်ပြီးတော့ Moragan Bay Style နဲ့ Front Long Surprise လို့ဝီကစားရင် development မှာအမိလိုက်နိုင်မယ်ပြောပါရစေ။တကယ်လို့များဒီညမှာအနက်ကပွန်းကိုစားခဲ့မယ်ဆိုရင် Knight C3 ဆိုပြီးတော့စားရွက်ထွက်ပြီးတော့အနက်လိုပဲ Minor Piece 3လုံး develop လုပ်ပြီးသားဖြစ်သွားမယ်။ Front Long နဲ့နာမှတ်ပြီးမယ်လို့ဒီကွက်ကပိုကောင်းတယ်လို့ပြောပါရစေ။ဘွဲပြန်ကြည့်မယ်ဆိုရင်တော့ Bishop G5 ဆိုပြီးရွှေ့ရတယ်။အဲ့ခါကျတော့ Castle Side Knight b2 bishop e7 bishop takes f6 ဒီညမှာလဲဖြူကအထက်မှာရွှေ့မိပါတယ်ဘုံကတော့အဲ့လိုမျိုးတခြားနဲ့မြင်းနဲ့ကိုချက်ချင်းမလဲသေးပဲနဲ့ rook e1 ရွှေ့တာမျိုးလုပ်ရင်ဒါမှမဟုတ် bishop h4 ဆိုပြီးနောက်ဆုတ်တာမျိုးလုပ်လို့ရှင်ပိုကောင်းနေမယ်လို့ပြောပါတယ်ဘွဲမှာတော့တခြားနဲ့မြင်းနဲ့လဲရတယ်အဲ့ခါကျတော့bishop takes f6 loss အမှာအနက်က bishop ပဲကိုရသွားပါတယ် knight e4 bishop e7 bishop ပဲဆိုတာလဲ position နဲ့ strategic advantage တခုဖြစ်တဲ့အတွက်ကြောင့်မလို့အလွယ်တကူနဲ့အဆုံးချုပ်ခံပြီးတော့မြင်းနဲ့ပေးမလဲတဲ့မအောင်အားကြောင့်မလို့အခုလိုမျိုး e7 ကိုနောက်ဆုတ်လိုက်တဲ့အကွက်ကအကွက်ကောင်းတခုပါ d3 e5 a3king h8 ဒီနားမှာအဲ့ king h8 ဆိုရဲရွှေကွက်လေးရာဘာမှမဟုတ်လို့နဲ့ရန်ကောင်းတဲ့အကွက်လေးတခုပါယူရချက်ကတော့ဒီ bishop ရဲ့ f4 ကိုခံပြီးတော့ပင်လှုပ်ထားတဲ့ diagonal နဲ့အလေး king ကိုရှောင်ထွက်လိုက်တယ်နောက်လဲထားလို့ရှိရင် f5 တက်တိုင်းမယ်ဆိုပြီးတော့လှုပ်ထားပါ rook e1 ကွန်တာတော့ဒီနေရာမှာ knight g3 ရင်ရွှေရာပိုကောင်းတယ်လို့ပြောပါတယ်တကယ်လို့ f5 တက်လာလို့ရှိရင်တံပိုးနဲ့မြင်းကိုတိုက်ခံရတာမျိုးမဖြစ်အောင်ပါဘွဲမှာတော့ rook e1 ဆိုပြီးတော့ရွှေ့ရတယ်အဲ့ခါကျတော့ f5 အနက်က f5 တက်လာပါတယ်မြင်းကိုစားမဲ့ချိန်ရတယ်နောက်လဲကြလို့ရှင် e4 ဆက်တက်ပြီးတော့ခွာခွက်ယူပါပါ knight d2 e4 ဖြူက minor piece လုံးစားခံရအောင်ပါပါ knight takes e4 f takes e4 queen takes e4bishop f5 light square bishop ကိုထွက်ရရနေပြီးတော့ queen ကိုတံပိုးနဲ့တိုက်တယ် queen d5 queen takes d5 bishop takes d5 bishop f6 rook c1 rook d8 bishop c4 knight e5 ကောင်တာနေရတော့ကြောင့်မလို့အနက်ကလဲထုတ်ဖို့လုပ်ပါတယ် knight takes e5 bishop takes e5 f4 bishop f6h3 d3 c takes d3 bishop takes b2 rook b1 bishop d4 check
King H2, B says, G4, Bishop G6, A4, Bishop F7, Bishop E5, Bishop E8, Rook BC1, Bishop C5, Rook F3, Bishop takes B5, A takes B5. Lose and Maro, Minor B's D, Little B, Naga, Bishop Long, Dane, Jang, Y. You are the Yabua, Dinyama, Mulero, Au. Bishop D6, Rook C4, G5, Gen G2, Rook takes F4, Rook F takes F4, Bishop takes F4, D4. ဒါမှမရှိနေတဲ့ဒီပုံးဟာဖြူရဲ့နောက်ဆုံးကြံနေရဲ့မျောလင်းချက်ပါ။ဒါပေမဲ့ဒီပုံးကိုကွင်းရအောင်လုပ်ဖို့အတွက်ကမလွယ်တော့ပါဘူး။နက်ကင်ကလည်းချိန်မြွေဒီစင်တာကိုလာပြီးတော့ကူရာမျိုးတွေလုပ်နိုင်ပါတယ်။လော်ဂိတ်လုပ်တာမျိုးတွေလုပ်နိုင်ပါတယ်။အဲ့လိုနဲ့ဆက်ကစားကြပါတယ်။ဒီညာလေးမှာပဲဖြူဘက်ကရှုံးပေးပါပါတယ်။ဖြူကရထားချင်းလဲအောင်ပါပါ။တကယ်လို့ရထားချင်းမလဲလို့ရှင်လဲဘုံကကွင်းတက်ယူပါအောင်မယ်။နောက်ပြီးတော့သူ့ရဲ့ဒီဘုံကလည်းအစားခံအောင်ပါပါ။အားကြောင့်မလို့ဒီညာလေးမှာပဲရှုံးပေးလိုက်တာပါ။တတိယပွဲအနေနဲ့ကတော့ပုံတွမ်းမှာစားခဲ့တဲ့ဖြူဘက်ကကိုကျော်ဦးနဲ့နဘက်ကကိုဟယ်ရီ2017တို့ပွဲကိုရွေးချယ်တာပါတယ်။ E4 C5 Knight C3 Knight C6ဒီဘက်မှာတော့ဖြူက knight c3 တက်ပြီးတော့ close sicilian ကိုရွေးရပါတယ် g3 e5 bishop g2 knight assist ဒီဥစ္စာတော့ close sicilian ဖြစ်ရင်ကတ်တိုတိုင်းလို့ခေါ်ပါတယ်ဒီတိုင်းအောင်ဆိုလို့ရှိရင် open sicilian နဲ့ခိုင်းရှင်ပြီးပြောရမယ်ဆိုလို့ရှိရင် theory ကရမ်းအများကြီးမရှိပါဘူးဖြူဘက်ကရိုးရှင်းနဲ့နောက်လဲကြလို့ရှိရင်ငင်းခုန်တက်မယ် d3 တက်မယ် castling လုံမယ်လို့ရှင်ကင်းဆိုင်ပွန်စတောမ်နဲ့တက်ပြီးတော့တိုက်လေးရှိပါတယ်တကယ်လို့အနောက်က G6 တက်ပြီးတော့ဖီးရင်ကတ်တို့လောက်ထားတဲ့အနေအထားမျိုးဆိုလို့ရှင်တော့ဖြူအားဘီရှော့ပ်ကို E3 ကိုထုတ်ကွင်းကို D2 ကိုထုတ်ပြီးတော့ A6 အကွက်မှာဘီရှော့ပ်ကျင်းလာလဲပလန်နဲ့လည်းကစားသေးရှိတတ်ပါတယ်နောက်ရဲ့ပလန်တွေကတော့ close sicilian မှာဆိုလို့ရှင်ရထားကို B8 ကိုပို့ပြီးလို့ရှင်သူ့ရဲ့ B ပွန်းကိုရှေ့တက်ပြီးတော့ကွင်းဆိုင်အတက်တွေလုပ်လေးရှိပါတယ်ရသွားပြင်ရတော့ကင်းဆိုင်ရဲ့ကွင်းဆိုင်ရဲ့ပြိုင်ကြီးရောတိုက်လေးရှိကြပါတယ်။တကယ်လို့အနောက်ဘက်ကကွင်းဆိုင်ကိုတိုက်တာကိုဖြူဘက်ကနေပြီးတော့ကောင်းခုခံနိုင်ပြီးတော့တကယ်လို့ဒီဘက်ချမ်းမှာပွန်းတွေကပိတ်သွားခဲ့မယ်ဆိုလို့ရှိရင်အနောက်ကသူ့ရဲ့အကောင်တွေအကုန်လုံးကင်းဆိုင်ဘက်ချောင်းကိုပို့ပြီးတော့ဒါမှမဟုတ်စင်တာကိုပို့ပြီးတော့ကစားသေးရှိတတ်ပါတယ်။ပြောရမယ်ဆိုလို့ရှိရင်ဒီဥစ္စာ E4 opening ဆိုပေမဲ့လို့ပြင်းချင်းကစားရတဲ့ D4 opening နဲ့လဲသွားဆင်ပါတယ်။ဒါပေမဲ့တူလားဆိုတော့လည်းမတူပါဘူးဆီစီလီယန်တွေရဲ့သဘောတရားဟာအတိုင်းစန်တာကချိန်မြွေးပွင့်ထွက်သွားမျိုးလည်းဖြစ်နိုင်ပါတယ်အဲ့လိုပွင့်ထွက်သွားတဲ့အနေအထားမျိုးဆိုလို့ရှိရင်တော့ဖီယန်ကတိုဘစ်ရှော့ပ်တွေကရန်ပါဝါဖူးဖြစ်လာပါပါဘယ်ဆက်ကြည့်မယ်ဆိုရင်တော့ knight e2 d6 h3 knight e4 d3 bishop d7 castle king side bishop e7 f4ကျွာ F4 တက်ပြီးတော့နောက်လဲရကြလို့ရှင် G4 တွေကျုံလို့ရှင် F5 တွေ G5 တွေဆက်တက်မယ်ဆိုပြီးတော့လှုပ်ထားတယ် Aces နက်ကကာစလင်းကိုချက်ချင်းတက်မလို့သေးပါဘူးဖြူရဲ့ကင်းဆိုင်တက်တွေအလင်းမြန်ရောက်လာနိုင်မှာစိုးရဲအတွက်ကြောင့်မလို့ပါ G4 B5 ဒီညာလေးမှာတော့ B5 ရွှေရမကောင်းလို့ပြောပါတယ်ဘူရာကတော့ပိုကောင်းတဲ့အကွက်နေနဲ့အစ်စစ်တက်ပြီးတော့ဒီကင်းဆိုင်ပွန်စတောမ်ကိုထိန်းတင်တယ်ပြောပါတယ်ဒါမှမဟုတ်ဒီနေရာမှာဘီရှော့စီဆဲရွှေ့ပြီးကစားလဲကောင်းတယ်လို့ဆိုပါတယ်ဖြူကဘာမှမလုပ်ပဲဒီိုင်းထားမယ်ဆိုလို့ရှိရင်ပွန်းကိုဆက်တက်မဲ့ plan နေရှိမယ်တကယ်လို့ဖြူကပွန်းတက်ပြီးတော့မြင်းကိုမောင်းမယ်ဆိုလို့ရှိရင်မြင်းကိုနောက်ခဏဆုပ်ပြီးတော့တကယ်လို့ဖြူမြင်းရစန်တာကိုခုံတာနဲ့ D5 ကွက်မှာဘီရှော့နဲ့မြင်းနဲ့လဲထုတ်ပြင်မယ်ဖြူရဲ့တိုက်စစ်ကိုရှော့ချပြင်မယ်ဆိုရဲဒီရွယ်ချက်နဲ့ပါအဲ့လိုကစားလဲဖြစ်တယ်လို့ဆိုပါတယ်ပွဲမှာတော့အနက်က B5 ဆိုပြီးတော့တက်ထားတယ်ရွယ်ချက်ကတော့သူ့ရဲ့ queen side ပုံလေးကိုရှေ့ဆက်တက်မှာပါ knight g3 b4 knight c2 queen b6 knight takes d4 c takes d4
g5, knight g8, knight h5. ဒီ knight h5 ရွှေ့ တာ အဲ့ အတွက်တော့ draw လေး ကောင်း ကွက် စရာ ကောင်း ပါပါ ကျင်းကို f8 က လာကာ လို့ ရှင့် လဲ gaslin လုပ်မဲ့ အစီအစဉ် အား ပြတ် ပြီးတော့ ချောင် ထဲ မှာ မြင်း ရဲ့ ယထာ ရဲ့ အား ပိတ် မိ ပါမယ် ရိုင်း ထား လို့ ရှင့် လဲ ဘုံ ကို စား ခံ ရပါ ပါ အားကြောင့် မလို့ မတက် နိုင် တော့ ဘဲ နဲ့ g6 ဆို ပြီးတော့ တက် လိုက် ရတယ် အဲ့ ခါ ကျတော့ queen က 3 ဖြူ ဟာ သူ့ မြင်း ကို ချကျွေး ရ ပါ တယ် ကုန် ကြ တော့ ဒီ ညာ မှာ updates e5 ဆိုပြီးတော့စားတာပိုကောင်းတယ်ပြောပါတယ်တကယ်လို့မြင်းကိုစားခဲ့မယ်ဆိုလို့ရှင် e6 d6 စားဒီပုံးကထိလို့မရပါဘူးတကယ်လို့များဒီလျှောက်တဲ့ d6 စားခဲ့လို့ရှင် e5 တက်ပြီးတော့ minor piece တစ်လုံးပြန်ရပါပါဘယ်မှာတော့ဖြူက queen က 3 ဆိုပြီးတော့ရွှေ့ရပါတယ်မြင်းကိုစားခြင်းစားဆိုပြီးတော့ပေးကျွေးရတယ် g6 5 ဖြူ app plan ကတော့သူ့မြင်းကိုပေးကျွေးပြီးတော့နောက်လဲကြလို့ရှင် s7 ကနေလာချက်မယ်ဆိုပြီးတော့လုပ်ပါပါ updates e5 s7 ကွက်ကိုချိန်ထားတယ် bishop e6 နက bishop နဲ့တက်ကားတယ် ဒီနေရာမှာ ကုန်တာက bishop နဲ့မကားဘဲနဲ့ queen side ကစင်းလုံးတင်တယ်ပြောပါတယ် အဲ့လိုလုံးခဲ့မယ်ဆိုလို့ရှင် position ကို equal နီးပါး ဖြစ်နေအောင်ထိန်းထားနိုင်မယ်လို့ဆိုပါတယ် ဒီနားမှာကွန်ပျူတာကရမ်းရှုပ်တဲ့ line ကိုပြတာပါတယ်အဲ့ဒါကတော့ queen takes f7 queen b5 e takes d6 bishop takes d6 e5 rook f8 အဲ့လိုကြီးကစားပြီးတော့ဘယ်သူကတာမန် ဘယ်ဘက်ကတာလို့တာမန်မသိအောင်ရှုပ်ချက်ခန့်နေတဲ့အနေအထားတစ်ခုကိုမြင်ရပါပါ နောက်က minor piece လုံးလောလောဆယ်မှာတာတယ် ဖြူကကြတော့ initiative မှာတာရတယ် ကွန်ပျူတာဒီလိုမျိုးတွေအောင်ဆက်ရွှေ့ပြတာပါတယ် e takes d6 rook takes f7 rook takes f7 အဲ့လိုကြီးကစားပြနိုင်တယ်ဆိုပြီးတော့ပြောပါတယ်မှန်တိုင်းပြောရလို့ရှင်သူပြတာရဲ့အကွက်တွေကအကုန်လုံးကိုတွေးဖို့ကမလွယ်ပါဘူးဖြူဘက်ကရောနှက်ဘက်ကရောတစ်ဖက်ဖက်ကမှားရွှေ့မိနိုင်ပါတယ်တကယ်လက်တွေ့မှာကတော့မဖြစ်နိုင်တော့ပါပဲဝဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ ကာဆယ်ကွင်းဆိုင်လုံးတဲ့ရှုပ်ချက်ခန့်နေရဲ့ line ကိုနက်ကမရွှေ့ပါပါဘူး bishop e6 ဆိုပြီးတော့ရိုးရှင်းမယ်f7ပုံကိုကာရတယ်အဲ့ခါကျတော့ e takes d6 နောက်လဲကြလို့ရှင် e5 တက်ပြီးတော့ရထားကိုချိန်မယ်လုပ်ထားတယ် bishop f8 အားကြောင့်မလို့ဒီပုံးကိုမစားဘဲနဲ့ခဏလွတ်ပေးရပါတယ် e5 အဲ့ခါကျတော့လည်းပုံးကို e5 တက်ပြီးတော့ကာလိုက်တဲ့အတွက်ကြောင့်မလို့ connected pass ပုံးကြီးဖြစ်သွားပါတယ် ဒီ center ပုံး နှလုံးကအဲ့အတွက်တော့အာရုံနောက်စရာကောင်းပါပါ Rook c8, Rook f2, Bishop d7, Bishop f4, a6, Rook e1, a takes g5, Bishop takes g5, Knight takes this. တဖြည်းဖြည်းချင်းနဲ့နှစ်ကသူ့ရဲ့အကောင်တွေကို develop လုပ်နေပါတယ်။ Lawson နှစ်က minor piece လုံးတာရရတဲ့အတွက်ကြောင့်မလို့ကင်းတာလုံလုံတဲ့နေရာရောက်ပြီးတော့ပြန်ပြီးတော့ position ကပြင်ငင်သွားခဲ့မယ်ဆိုလို့ရှင် အနက်တာရနိုင်ပါတယ်။ ဒါပေမဲ့ခက်တာဖြူမာလည်း connected passbone ဆိုတော့ဘုံနှလုံးတွဲကြီးရရှိနေပါတယ်အားကြောင့်မလို့လွယ်တော့မလွယ်ပါဘူးကစားတာ b3 ဒီကွာကတော့တိတ်မကောင်းဆိုပြီးပြောပါတယ်ကွန်တာကတော့ f5 ကိုခုံလာလို့ရှင် rook takes f5 bishop takes f5 queen takes f5 ဆိုပြီးတော့ ရထားနဲ့ minor piece နှလုံးနဲ့ကောက်လဲလိုက်ပြီးတော့ဖြူကအများကြီးတာဝါနိုင်ပါတယ်။ဘွဲမှာတော့ဖြူက b3 တက်ထားတယ်။အဲ့ခါကျတော့ knight f5 နှစ်က knight f5 လေးခုံဝင်ရပါတယ်။နောက်လဲကြလို့ရှင် e3 ကွက်တွေဒါမှမဟုတ် g3 ကွက်တွေခုံရင်ခုံလာမယ်ဆိုပြီးတော့လုံးထားပါတယ်။လုံးစယ်မှာတော့ဘွန်းတက်ထားမရှိလို့ g3 ရတော့တန်းခုံလို့တော့မရပါဘူး။ queen e4 ဖြူကမြင်းကိုစားမယ်တန်းချိန်တယ် knight e3 rook takes e3 ဒီကွာကတော့ draw လေးလှတဲ့ကွက်လို့ပြောလို့ရပါတယ်ဖြူကမကြောက်မရွံ့နဲ့ယထာတလုံးကိုပါမြင်းနဲ့ကောက်လဲပြီးတော့ကစားရတယ်အဲ့လို exchange sacrifice လုပ်လိုက်ခြင်းအပြင်အနက်ကယထာတလုံးတိတိတာဝါပါတယ် e takes e3 bishop takes e3
Queen B5, D4. ဒါပေမဲ့လို့ဖြူဘက်မှာ pawn structure ကြီးကအရန်လာနေပါတယ်။ဒီ pawn structure ကိုကြည့်မယ်ဆိုလို့ရှိရင်အနောက်ရဲ့ bishop နှလုံးလုံးကထူးဆန်းမှုကောင်းစွာနဲ့ပဲနှလုံးလုံးက bad bishop ဖြစ်နေပါတယ်။ပထမဆုံး light square bishop ကိုကြည့်မယ်ဆိုလို့ရှိရင်ဒီဖြူဘုံအနေနဲ့ထောက်ထားတယ်။နောက်ပြီးတော့ D5 ကွက်ကိုလာလို့လည်းမရဘူး။အဲ့ခါကျတော့သူ့မှာရွှေ့စရာဒီနှစ်ကွက်လောက်ပဲရှိပါတယ်။နောက်ဒုတိယအနေနဲ့ the square bishop ကိုကြည့်မယ်ဆိုလို့ရှိရင်လည်းစန္ဒာပေါ်နေကြောင်းမလို့ဒီစန္ဒာဘက်စီကိုလာလို့မရဘူး။နောက်ပြီးတော့ G7 အကွက်ကသူ့အတွက်နေရာကောင်းမဟုတ်ပါဘူး။ကွင်းရတစ်ချိန်ရလို့ရှင်ဒီ G5 ကနေတစ်ဆင့်ရလျှောက်ကိုလာချိန်တာမျိုးတွေဖြစ်နိုင်ပါတယ်။တကယ်လို့ဒီ Dash Square ပြလျှောက်က A6 ကိုလာပြီးတော့ရလျှောက်ချင်းလဲမဲ့လို့လို့ရှင်လည်းအဖြူဘက်ကအများကြီးတာနိုင်တယ်ပြောပါတယ်။ကုန်တာ line တစ်ခုပြတာပါတယ်။အဲ့မှာရလျှောက်ချင်းလဲပြီးတော့queen h4 ကိုရွှေ့ပြီးတော့ e7 ကနေမိမ့်မယ်ချောင်းမယ် queen d7 d5 bishop f5 rook h5 အဲ့လိုကစားပြီးတော့ဖြူက bishop လုံးပြန်ရမယ်အကွက်မှာအများကြီးတာမယ်ဆိုပြီးတော့ပြောပါတယ် e7 ကနေပြီးတော့မိဖို့ threat ရှိရတဲ့အကြောင်းမလို့ queen ကရထားကိုစားလို့မရပါဘူးဘယ်ပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာဖြူကရထားလုံးနေနေပေမဲ့လည်းခုနကပြောလိုမျိုးနဲ့ bishop နှလုံးလုံးကbad bishop ဖြစ်နေပါတယ် rook c3 bishop g5 castle gain side queen g4 ရုပ်တရက်ကြီးလိုက်လို့ရှင်တော့ position ကပြန်တည်ငြိမ်သွားပြီလို့ထင်ရပေမဲ့လို့လက်အတွက်ကအဲ့လောက်မလွယ်ပါဘူး queen d7 bishop e7 လောဆယ်မှာတော့ရထားကိုတိုက်ထားတယ်ရထားကိုတိုက်တာထက်နောက်လည်ကြလို့ရှင်ဖြူ queen က g5 ကိုလာမျိုးဒီဖိုင်အနေနဲ့စင်အုပ်ွက်ယူတာမျိုးလုပ်ဖို့ဘီရှော့ကိုဖယ်ပေးလိုက်တာလို့ယူဆရပါတယ်။ Rook C8 ဒီနေရာလေးမှာတော့နှက်ကမှားရွှေ့နေပါတယ်။ကုတာကတော့ဒီနေရာမှာရထားကိုစားချင်စားဆိုပြီးပေးကျွေးလိုက်မယ်။ဘီရှော့တေး H3 ဆိုပြီးတော့ကစားတာနည်းလေးပိုကောင်းမယ်လို့ပြောပါတယ်။ဒါပေမဲ့အဲ့လိုကစားခဲ့ရင်လည်းရမ်းတော့မလွယ်ပါဘူး။ဒါမှမဟုတ် Rook E8 ရွှေ့ရလဲပွဲမှာရွှေ့ရဲ့rook c8 ထပ်တော့ပိုကောင်းတယ်လို့ဆိုပါတယ်။ဒီရွက်ချက်ကတော့ဒီ dash square bishop ကိုလဲထုတ်ဖို့လုပ်ပါပါ။ပွဲထဲမှာကတော့ rook c8 ဆိုပြီးတော့ရွှေ့ထားတယ်။အဲ့ခါကျတော့ queen g5 ခုနကပြောလိုပဲ bishop နဲ့နေရာဖယ်လိုက်လို့လွတ်သွားတယ်။ g5 ကွက်ကနေပြီးတော့ queen ကနေရာလာယူရတယ်။ king ကိုပင်လုပ်လိုက်ပါတယ်။ queen e8 bishop e4 rook h3 rook g2အခုဆိုရင်တော့ G5 မှာ major piece နှလုံးရောက်လာပါပြီ။ bottom man မိမ့်မယ်ဆိုပြီးတော့ချောင်းလာတယ်။ queen ကစိတ်တကယ်တော့ဒီနားမှာ queen နဲ့ရထားနဲ့ဟို bishop G4 ရွှေ့ပြီးတော့အဆက်အသွယ်ဖြတ်လိုက်တာနည်းလေးပိုကောင်းမယ်လို့ဆိုပါတယ်။ဘယ်ထဲမှာတော့ queen ကစိတ်ဆိုပြီးတော့ queen ကိုချကျွေးရယ်။ bishop take save it ရထားနဲ့စားလို့ချင်း G7 ကနေမိမ့်ပါပါ။bishop ကလည်းပင်မိနေတဲ့အတွက်ကြောင့်မလို့စားလို့မရပါဘူးအဲ့ခါကျတော့ king take surface ဆိုပြီးတော့စားရတယ် queen e7 check king g8 queen assist king f8 rook takes g7 rook c c3 ဒီနေရာလေးမှာပဲနှစ်ဘက်ကရှုံးပေးပါပါတယ်နောက်အလှည့်နိုင်ငံတွင်မှာ checkmate ဖြစ်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့ပါဒီနေ့ပြောခဲ့တဲ့ ccc rapid tournament 27round 9 top games league review season တော့ဒီမှာပဲရလိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ